Yamaha PSR SX700 ပုံစံလေးထည့်မယ်ပုံစံထည့်မယ်ဆိုကျွန်တော်စစ်ထဲကဘုံ installation file ရှိရမယ်နောက်ကကျွန်တော်တက်နိုင် UPS ခံမှာကျွန်တော်ဆို UPS ခံသုံးပါတယ် UPS မခံရင်ပုံစံသွင်းတဲ့အချိန်မီးပြတ်သွားတာမျိုးပါမျိုးဆိုရင်အနေရရှိပါတယ်ပြီးရင်ကျွန်တော်မီနူကိုနှိပ်မယ်မီနူတွေကမီနူ2ကိုသွားမယ်ဒီဝိုင်းအောက်မှာ expansion လို့ရှိတယ် expansion ကိုနှိပ်မယ်ဒါဆိုရင်ဒီမှာ pack installation ကိုကျွန်တော်နှိပ်မယ်အဲဆိုရင်ဒီထဲကကျွန်တော်SX700အတွက်ဇွန်မျိုးလုပ်ပြီးထားတဲ့ပတ်လေးသွင်းမယ် OK ပေါ်လာမယ်ဟုတ်နော် SX700 pack installation နှိပ်မယ် OK နှိပ်မယ်ဒီ OK ပဲထပ်နှိပ်မယ် all the expansion contents will be deleted အထဲမှာရှိထားတာဖြတ်မယ်တဲ့အသစ်သွင်းမယ် OK continue OK ပဲနှိပ်မယ် OK ပဲနှိပ်မယ်ဒါဆိုသူစသွင်းနေပါပြီဒီအချိန်မှာမီးမပြတ်ဖို့လိုပါเนาะမီးပြတ်ရင်တော့အခက်မသိရင် keyboard က motherboard တွေ CPU တွေကြောင်သွားတတ်ပါတယ် UPS လေးခံသုံးတာအကောင်းဆုံးပါကိုယ့်ရဲ့ installation file site ကြီးသလိုအချိန်ရတော့ကြာပြီးရပါတယ်เนาะပြီးသွားပါပြီပြီးသွားပြီဆိုတော့ OK နှိပ်လိုက်မယ်သူ restart ကျသွားမယ်restart ကျပြီးသွားတော့ပြန်တက်လာမယ်ကျွန်တော်ဒီထည့်လိုက်တဲ့ပုံစံတွေကိုလိုချင်ဒီဘက်မှာ expansion user ရှိမှာ expansion user ကိုနှိပ်လိုက်မယ် expansion user မှာဆိုမင်းဦးမြန်မာလို့ရှိတယ်အဲ့ဒါနှိပ်လိုက်မယ်ဒီမှာအုပ်စောဒီမှာနေရှိမယ်အောက်မှာနှဲရှိမယ်ပတ်တလားရှိမယ်ပတ်လုံး use ရလေးခေါ်ကြည့်မယ်ကျွန်တော်ဒီပုံစံတွေပါလေခေါ်ခြင်းဒီဘက်က voice အုပ်စုတွေက expansion user ကိုနှိပ်ပြီးခေါ်ရမယ်နော်ကဲတော့ကျွန်တော်ပုံနဲ့ရိုက်ထားတဲ့ pattern လေးတစ်ခုလောက်ဖွင့်ကြည့်မယ်stick ထဲသွားမယ် USB ထဲသွားမယ် USB ထဲမှာဒီလေးအောင်မင်းသူရိုက်ပေးထားတဲ့ button လေးပုံ button လေးရှိတယ်အဲ့ဒါလေးချက်ခေါ်ကြည့်မယ် step compliment ပြီးသွားရင်သူအောင်မင်းသူရိုက်ပေးထားတဲ့အေးမြကျော်ညက်ဘုံတန်ထက်တာမေးထားတဲ့ညီလေးအတွက်
လုပ်ပေးလိုက်တာပါ